ซึ่งไม่รู้ตัวเราไม่กงยังโอเชียนเลยช้าไปต่ายไปค่ายไปสุดเลยปงแต่รู้กูไม่เอาไหนนะตัวด้วยโดนอะไรตัวใหญ่ทำไมแม่ตัวมาตัวไปรู้ตัวตู้ข้ามาทูราเลยตั้งนักอ่ะที่เป็นนายชีผู้สื่อจะรู้แต่เราการสอนที่รู้อเมริกันก็ดีดูดีทำมาแบบนี้อาจารย์ฮัลโหลฮัลโหลอาลงเวมิงลาบะติมาตรุบาเปียวตาเลยส่วนเนาะกาชุกจีมินอองไลปิสโตนอกคาโทยาราอติเปชีเดโซเรอปาตาโซปงเฮงเนาะเนาะจโนมะเนยะเวเนาะจโนมะเนยะเวไอ้ปะดูเลเปียวจอโซอูเนาะจอโซอูเปียวเดวิดีโอไฟล์โกจโนติมเบปี้บีเนาะดินี่ก็တော့ငါပုံးရဲ့ဗီဒီယိုဖိုင်ကိုပြန်ကြည့်ရမှာဖြစ်ပါတယ် Let's go အေးပါဦးမေးအောင်နိုင်ကโอเคโอเคခဏလေးနော်ဒီမှာဒီမှာအဲ့တတ်ပုံလေးကျွန်တော်ပြန်ထိုးပေးထားရယ်နော်အဲ့ပစ္စတိုလေးကိုသူတို့ကဂုံယူပြီးမှပြောကြတာနော်အေးနားထောင်ရအောင်နားထောင်ရအေးပါဦးမေးအောင်နိုင်ကခင်ဗျားတို့ပြောလို့ဦးမေးအောင်နိုင်ကစိတ်ကြီးစိတ်တောက်ရပါပြီအေးဦးမေးအောင်နိုင်ကရရှာကိုအထုပ်ပိုင်ပြေးရပါတော့မယ်အေးဦးမေးအောင်နိုင်မိသားစုတွေကနိုင်ငံသားမှာပေါင်းနေပါပြီအေးဦးမေးအောင်နိုင်ကတက်မတော်ကနေအနားယူလို့ပါမယ်လို့ပြောခဲ့တဲ့လူကအခုမနေ့ကတော့ကျွန်တော်မနေ့ကလည်းပြောတယ်ပြောတဲ့အာမောင်မင်းကြီးကဖုန်းကြီးပါစီအသက်ရှိပါသေးတာပြောကခါကြထိုးလာတာအဲ့ဒါဘာလို့အဲ့တောက်ကိုသူကခါကြထိုးလာလဲဆိုစားတို့ရဲ့အပြင်နဲ့အမြင်တစ်ခုနဲ့ကြည့်မယ်ဆိုရင်ငါ့ရဲ့အောက်ကစစ်တီရဲမဲ့အပေါင်းအေးမင်းတို့တွေတိုက်ကြရရှိတာကိုတိုက်အေးမင်းတို့တွေလှုပ်ရှားရှိတာကိုလှုပ်အေးချိန်မုန်းရှားရှိတာကိုအပြက်ချိန်မုန်းအေးမာစစ်ဘူးငါစစ်ကောင်းဆောင်ပါတော့ကျွန်တော်တို့ကစစ်ဘူးဆိုတာအရန်တောင်တေးကင်ပါလေစစ်ကောင်းဆောင်တယောက်ကိုကျွန်တော်ကကောင်းတဲ့ဘက်ကနေစစ်ဘူးလို့ဖွဲ့ဆိုတာအဲစစ်ဘူးဆိုတာမိကုံရန်ကိုရန်နဲ့ချမယ်တိုက်မယ်ခိုင်းမယ်ဆိုတဲ့ပုံစံမျိုးအဲဦးမေးအောင်နိုင်က तू ကသူ့ရဲ့ဒေါ်တိုင်းသူ့သွားတယ်ဒါပေမဲ့ तू ကသူဘလို့သွားသွားသူ့ခါမှထိုးတာလေတနက်ကအတိတ်ပဲအများကြီးရှိတယ်เออนะจนมันเนี่ยแหละပြောပြီးပြီเนาะ तू จောက်လုံเนาะ तू ရဲ့လူယုံလူယုံတွေ့ကိုเนาะ तू မယုံကြည်တော့လုံเนาะအနီးကပြစ်ဖို့ပစ္စတိုခါကြထိုးတယ်ဆိုပါเนาะသူတို့ကဂုံယူကြတယ်เนาะဂုံယူကြတယ်မင်းတော်ထိုင်ရဲ့ချီးကိုကျွေးလိုက်เนาะသူတို့ကမှွေးတယ်လို့ပဲပြောမှာပဲเนาะအဲ့တော့ तू ဟာ तू จောက်ပြမခါကြမှာတနတ်တော်ရာကိုဂျန်ပန်ဒီမှာဂုံယူကြတယ်เนาะအဲ့ဒါကြောင့်သူတို့ပေါ်ပါတော့အဲ့ဒါကြောင့်သူတို့ပေါ်မှာလားအဲ့ဒီသူခါမှာထိုးတာရဲ့တပတ်တနက်ကငါတော်မှာငါခါမှာပြစ်စလို့ထိုးတာဒါဖြစ်စေနေတယ်ဒီအေးအဲ့တော့မင်းတို့အောက်ကရဲမဲ့အပေါင်းစစ်တီဘိုးကရဲမဲ့အပေါင်းမင်းတို့လုံးစရာရှိအောင်လုံးဆိုတဲ့စစ်ကောင်းဆောင်တယောက်ကခင်ဗျဘလို့လို့ခါမှာတနက်ထိုးစရာလိုလေအေးဟမ်ตุ๊ล่ะครับเนี่ยอลงจงอเป้วาชีพี่ตาดิลงจงนี่เออครับเราตีออกเปล่าป่ะเนาะน้าเลยเอ้ยไอ้ไอ้ลงจงเยหลูเนี่ยตุ๊หลูนี่ก็ไม่ยุ่งลุเนาะค้าจาโทรอ่ะเอลโลเอลอกตัดติชื่อเนาะจโนโหตะนี่เปียวตะโหลป่ะเนาะตองซันสุจีโหลเนาะฉิกทมิงวัดเปมาตวาจีบาล่ะเนาะซ้อน่ะเนาะงะมีนเปียวแต่อะตายป่ะเนาะยัวแท้มาไล่จีบาล่ะไล่บาล่ะเนาะปะตูอ่ะမြို့အထဲမှာနော်တွားကြည့်ပါလားတတူကလက်ခုပ်တီးပေးမလဲနော်တတူကဟွာဥပါတဝရဲ့စကားနဲ့ပြောမစော်တော့နော်တတူကသူ့ကိုကန်းနဲ့ကြော်မလဲပေါ့နော်တတူကသူ့ကိုလက်ခုပ်တီးပေးမလဲတတူကပန်းပေးမလဲတတူကကန်းနဲ့ကြော်မလဲနော်မြို့အထဲမှာတွားကြည့်ပါလားနော်အဲ့လောက်တတ်တီရှိနော်သူ့ချောက်ပြမနော်တနတ်ခါမှာထိုးရစောမဟာခင်ဗျားတို့ကလည်းတိုင်းမျိုးတော်ယူသွားတာဒါအရှင်းလောက်တိုင်းစနေနိုင်လို့တိုင်းမျိုးတော်ယူသွားတာအဲနော်အဲ့ဒါကိုပစ္စလိုသူ့ရဲ့ကြောက်မှာပစ္စလိုထိုးထားတယ်သူမပေါ့သူ့ရဲ့ခါမှာကြောက်ထိုးထားတာအဲသူ့ရဲ့ဘေးမှာလုံလုံရဲ့အပေါင်းနဲ့အများကြီးသူ့ဘလူပါလုံးလို့ရမှာအဲဟမ်အပေါင်းအောင်လာလုံးလို့ရမယ်ချင်းလားဂျမ်းမာကြီးခင်ဗျားတက်ထားတာမှာခင်ဗျားလည်းနဲတာမဟုတ်ဘူးအဲဟုတ်လားတိုင်းမျိုးတော်မှာအဲခင်ဗျားလည်းအဲ့လိုဘုံကျဲလို့ရတယ်အရမကတိုင်းကိုအဲ့ဒီ MNDA တို့ဒီ TNN တို့ကိုကန်တို့လာကျဲပြီပေါ့အဲကျဲလို့မရလို့ပေါ့ဒါပေမဲ့ तू ပြသွားတာပေါ့နော် तू ပြသွားတဲ့အဖြစ်ပဲရတော့တက်မလို့သားတွေကိုเนาะဟို MC စစ်တွေးတဲ့အဲ့တော့ကျွန်တော်ဘလော့ပေးမယ်ကျွန်တော်အဲ့လိုကျွန်တော်ဟားဟားပြီးပါလားပြလာပြရကျွန်တော်မသိဘူးเนาะဟိုစင်ကြင်ပေါ့ဗျာเนาะအဲဒီလိုက်ကိုကားတော့နားမတော်ပါဘူးဘာမှမဖြစ်ဘူးလားအဲအဲ့တော့ကျတော့ဟိုကျွန်တော်ရှင်းပြရအောင်အကုန်ဘလော့မှာကိုဘုန်းကြီးခွေးသားလေးလူကျင်လို့ပါလို့ဘလော့ပေးတယ်เนาะမင်းမိပါဘယ်မင်းသမီးတွေးပါအောင်ဒီကောင်တွေကအမြဲတမ်းအဲ့လိုကောင်တွေပါဟိုဟာမပါဘူးဒီကောင်တွေမှာโอ้มวยอ่ะจับไม่ปิดอ่ะวะเนาะโอ้มวยเนี่ย85จับ85ดาวโหลดนี่แล้วก็ตัวอ่ะตัวก็ปัญญาสีจีหลอนเนาะเนาะปัญญาสีจีหลอนเนาะอ้าวเออโหเดี๋ยวเราเมาลงไปเนี่ยไอ้เหรอตัวเปี่ยวโทรดาตัวมามาโทรเลยอ่ะไอ้เปี่ยวอ่ะถ้าชิชิเลยเอ๊ะไอ้นี่ตัวๆมาเปี่ยวป่ะล่ะเดี๋ยวเรา
ပါတာဗောဒီကျူလာအင်းကြီးအမဲနဲ့ပါတာဗောသူ့ရဲ့လက်ကင်ဤသေးကိုခပြားသွားကြည့်နေတော့လက်ဖြစ်ပုံးတော့သူထဲန်ထဲမှာဟုတ်ပါအဲ့ဒီကျူလာကတော့ပြောတာမလို့တာဟုတ်ပါလားအဲ့ဒါစစ်သားတွေရောက်တက်မတော်ကဝေဦးစီးကျုံအဲငါရဲ့စစ်တီဘိုးပေါင်းရဲမဲအပေါင်းမင်းတို့ကောင်တွေစစ်ကိုတာနိုင်အောင်တိုက်နော်ငါစစ်ကောင်းဆောင်တော့ငါခါကြပါငါဒီနေ့ဒီချိန်ဒီတကယ်လို့အေးမင်းတို့အစစ်ကိုနိုင်အောင်တောက်နော်မင်းတို့အစစ်ကိုနိုင်အောင်တိုက်ငါကတော့နေပြည်တော်မှာအေးစိတ်နှတ်အဲ့ဒါထလာပြမနော်လေရင်တဲ့ခိုးချုံခိုးဖို့အေးလာဆိုးကိုသွားတာတော့အေးလာဆိုးသွားတာတော့မှလုံချုံရေးချတဲ့အပြင်နော်သူကြောက်လို့ခါကြမှာတနတ်ထိုးတယ်ဆိုမှဟာခင်ဗျားတို့ကလည်းဖြစ်လာတယ်ငါတော်မှတိုက်နိုင်သေးတယ်ဆိုတဲ့ပုံစံမျိုးအနေအထားမျိုးပေါ်ကျူးသွားတာသူကအေးနော်ဒါသူ့ရဲ့စစ်သားတွေတက်မတော်သားတွေပေါ်မှာပေးထားတယ်မရှိပဲ။တော်တော်သားတွေစိတ်ကြမကြနဲ့။ကိုခုံကိုဟာကိုစမ်းညံစမ်းရှိတော့တရားတော်စစ်ကိုနိုင်အောင်တိုက်ပါ။အောင်ဝဲစင်နိုင်အောင်တိုက်ပါ။အဲဒီတိုက်ရတဲ့အချိုးမြက်တွေကတိုက်ပြီးတော့လူမျိုးတွေပဲ။နော်။အေးကိုအခုဆိုရင်ကျွန်တော်တို့ဟိုအမျိုးသားတွေတော့ကပေးတာရှိတယ်။ရဲပလာတို့ကတော့ပေးတယ်ဟုတ်တယ်မလား။အဲဆိုတာမရက်သားတွေလုံထံကအဲ့မှာလုံထံပြည်သူစစ်ကနေပတ်သက်ပြီးတော့မှဟိုတရားဝန်ထမ်းတွေကိုတိုင်းတော့တိုက်ရ။အဲရဲပလာတို့ကတော့ပေးချင်းခံရတယ်။ဟောတော့ပေးချင်းခံရတယ်။အဲ့တော့ကျွန်တော်တို့ကတိုက်ပြီးကိုချက်တယ်အခုတော့အလင်းဝင်သွားတဲ့စစ်သားတွေ။အဲတော့လက်လက်ချသွားတဲ့စစ်သားတွေအကြောင်းမျိုးမျိုးကြောင့်လည်းဖြစ်မှာပေါ့နော်ဒါပေမဲ့အဲဓာရီတို့ပေါ့နော်ကျွန်တော်တို့အနေနဲ့နှစ်ဖက်နှစ်ဖက်နှစ်တတာနဲ့အနေနဲ့ကျွန်တော်တိတ်မပြောချင်မဝေဖန်ချင်ဘူးပေါ့အဲလိုအလန်းကျူတောင်းသွားတာရောလက်လက်ချသွားပြီးတော့ပါသွားတာရောတော့ကျွန်တော်ပြောလို့ပါပေါ့နော်ဒါမပြောရဲဘူးတို့ပြောနိုင်တော့အကူကလက်ချူထောင်းရတော့ခင်ဗျားတော်မှာနော်အလန်းချူထောင်းပြမအလင်းဝင်မလာမတည်ဘူးနော်ဒီနောက်မှာမိသားစုတွေကပူဆွေးတော့ကရောက်နေတဲ့အချိန်မှာကျွန်တော်ကဟိုပေါ့နော်တပတ်နေပြီးတော့ပြောတဲ့လူတွေဖြစ်နေမှာတော့အဲ့လေနော်အဲ့အလန်ဖြူထောင်းတဲ့လူတွေကတော့နော်ကျွန်တော်မနေ့ဗီဒီယိုဖိုင်တင်ပေးပြီးသူတို့စိတ်တန်းမှနော်သူတို့ပါရီပြောသွားလဲနော်သူတို့အေးဆေးပဲနော်သူတို့ပြောတာကတော့စိုးစိုးနော်စိုးစိုးကအဲ့လိုနေမယ်မှတည်နော်စိုးစိုးကတနတ်ချဖို့ပဲနော်သူတို့ပြောတာမယုံရင်ဗီဒီယိုကိုလိုက်စာပေးပါနော်ပြန်ကြည့်ပါနော်ပြောလို့အဲ့ဒါကတော့เนาะကျွန်တော်ကိုချင်းစာလို့အဲတစ်ဖက်ကအခုလိုအလင်းဝင်တစ်ဖက်ကိုလက်နက်ချသွားတဲ့လူတွေအလံတူတောင်သွားတဲ့လူတွေမိသားစုတွေပူဆွေးတော့ကရောက်နေတဲ့အချိန်မှာကျွန်တော်ဒါလို့မပြောချင်ပါဘူးပေါ့เนาะအဲတော့နောက်ပေါ့เนาะဖြစ်လာမယ့်စစ်သားတွေပေါ့เนาะနောက်တက်မလို့သားတွေရှေ့တန်းမှာတောင်းဝင်တိုင်းပြည်တောင်ဝင်ထမ်းဆောင်နေတဲ့စစ်သားတွေเนาะဟိုဘယ်တော့မှလို့မလုပ်ပါနဲ့ဘာလို့ဘယ်တော့မှအဲ့လိုမလုပ်ပါနဲ့တော့အခွင့်အရေးရရင်တော့အခုတကယ်လုပ်ချင်တဲ့เนาะတကယ်လုပ်ချင်တဲ့လူတွေအများကြီးစစ်သားထဲမှာရှိတယ်เนาะသူတို့အခွင့်အရေးမရသေးလို့ပဲဒီလေးတို့လည်းယုံမှာမဟုတ်ပါဘူးဒီလေးတို့လည်းအလံပြူရဲတောင်တော့လက်နဲ့ပဲချတယ်ဒီလေးတို့မယုံပါဘူးပေါ့နော်မယုံဘူးအဲ့တော့ကြတော့ဦးမင်းအောင်နိုင်ကနော်တက်မတော်ကဝေဦးစီးချုပ်ကနော်ဒီနယ်မြေကိုအမြဲဆုံးငင်းငိုင်းအောင်လုပ်ပေးမယ်လို့ပေါ့နော်ပြောတယ်နော်အမြဲဆုံးငင်းငိုင်းအောင်လုပ်ပေးမယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်လုံနိုင်မလားပြောညွှန်ကြားလိုက်မယ်ပေါ့နော်ဒါအရေးကြီးอ่ะအဲ့မှာကျွန်တော်ပြောချင်တာကဒီလာချုံမြို့မှာဒီမန်ဆူပေါ့နော်မန်ဆူဖျားဝင်းအဲ့မန်ဆူဖျားဝင်းကကျွန်တော်အမြဲတမ်းသွားပြီးတော့မှဟိုဖုန်းကြီးကြောင်းပေါ့နော်ရှစ်ခုံးနေကြဒီဘက်မှာညနေချင်းနိုင်မှာမန်ဆူဖျားရှိတယ်အဲ့တော့ပြောချင်တာဟိုအဲ့ဒီထဲမှာအနေနဲ့လည်းပါရင်ပါမယ်။နော်ပြီးသုံးလုံးလည်းပါရင်ပါမယ်။ကိုကိုကြီးပါတီလည်းပါမယ်။ပြီးသူကောင်းဆုံးပါတီပါတီပါတီလူပေါင်းဆုံးပဲ။ဒီလူတွေအားလုံးကငြိမ်းချမ်းရေးအရာတော်ကိုသိတယ်ဗျ။စစ်ပီးရှောင်းနေပေါ့နော်။သူတို့လည်းပြောတယ်။သူတို့အင်ဂျီကိုအကြမ်းဖက်တောင်းကျမ်းသူတွေယူတယ်။ဒီလူတွေကိုသူတို့လုံးဝလက်မခံနိုင်ပါဘူးပေါ့နော်။သူတို့မချင်တတ်တာမဟုတ်ဘူး။ဒီလိုအပြတ်သမားတွေတောင်းကျမ်းသူတွေဒီတပုံတွေကိုလက်မခံနိုင်ဘူး။အဲ။သူတို့ကိုယ်တိုင်တော့ရောက်ရောက်နေတဲ့လူတွေနော်။သူတို့ကိုယ်တိုင်တော့ဒီအကြမ်းဖက်တောင်းကျမ်းသူတွေမရှိမှအေးချမ်းမှာ။ Video file နဲ့ပြလေနော်။သူတို့အဲ့လိုပြောရင် Video file နဲ့ပြလေနော်။နော်အကြမ်းဖက်တောင်းကျမ်းသူတွေကိုချိန်ဖို့တောင်းဝင်ရတက်မလို့ရတောင်းဝင်ဖြစ်တယ်နော်အဲအဲတက်မလို့ရတောင်းဝင်ဖြစ်တဲ့အတွက်တက်မလို့ခေါင်းဆောင်နိုင်ငံလက်ရှိမှာနိုင်ငံခေါင်းဆောင်လည်းဖြစ်တယ်တက်မလို့ကာကွယ်ဦးစီးချုပ်လည်းဖြစ်နေတယ်ဦးမင်းအောင်လည်းအားလုံးကတောင်းဆိုကြတယ်အဲအဲ့ဒါကိုတစ်ဆက်တည်းတွဲပြောသွားမှာဦးစားကြီးတို့လူမျိုးတွေနော်ဟာဟိုဘက်ကမဆင်းနဲ့လို့ဒီဘက်ကမဆင်းနဲ့လို့ဟာပြီးဆင်းလာငြိမ်းချမ်းရေးမရဘူးလို့ခင်ဗျားတို့လောက်လာလည်းငြိမ်းချမ်းရေးမရဘူးရှင်းရှင်းလေးအဲ့တော့ကိုရေတံပြူစီရတော့ဘာလို့မှာလားရေပြူရတော့ဘာလို့မှာလဲ။โอเคကဆူကိုပြောပါတော့ဟဲ့ငါဆူရေပဲရောက်တယ်တင်ပါစောပုတ်ကြီးခပြားကိုပြောနေပြီ။နော်အခြေအနေမကောင်းဘူး။အဲ့တော့အဲ့မှာရေဘလူးကိုပဲလမ်းပေါ်မှာတက်ပြီးတော့ဆက်ချောက်နေတာ။နော်ဒီလိုတူရှင်တွဲပြီးတော့အတူရှင်တွဲပြီးတော့နေထိုင်လို့မရတဲ့လူကိုနော်ဒေါ်စုကြည်ကတိုင်းပြည်ကိုဖျက်လို့တိုင်းပြည်အတိတ်ဒုက္ခရောက်အောင်လုပ်လို့ဒေါ်စန်းစုကြည်ကတိုင်းပြည်ကိုဖျက်တာလားနော်တိုင်းပြည်ကိုဖျက်တာကတော့ခမည်းပေါ်မှလည်းနော်အာနာရှင်တွေပဲခမည်းပေါ်မှလည်းအာနာရှင်တွေပဲတိုင်းပြည်ကိုဖျက်တာနော်တောအောင်ဆန်းစုကြည်ဖျက်တဲ့တိုင်းပြည်တစ်ခုမှမရှိဘူးနော်နော်တောစုကြည်ကဘယ်မှာကောင်းဖွဲ့မရှိဘူးခမည်းကိုယ်တိုင်လည်းပြောပြီးပြီတောစုကြည်ကပြည်သူလူထုနဲ့ဒီတက်မလို့နဲ့ကြားမှာတွေးခွဲခဲ့ရဆိုတာခမည်းမနေ့ကလိုက်မှာပြောပြီးပြီအဲပြည်သူတွေကငါသိမဟုတ်တော့ဘူးနော်ခင်ဗျားတော့ပါပဲပြောပြောပါပဲပြောပြောပြည်သူတွေကအခုနော်စာဖတ်တယ်သူတို့ပညာတတ်လာကြပြီနော်နော်ခင်ဗျားကိုယ်တိုင်ပြောတာအဲ့လိုအမျိုးသမီးမျိုးဆဲတော့ဘာဖြစ်လဲဗျာဆဲတော့ဘာဖြစ်လဲကျွန်တော်တို့အကြောင်းမဲ့ဘာလို့မှသွားဆဲမနေဘူးစွာကားတော့ဘာဖြစ်လဲဗျာကဲ
ซอกานอบาดิต้ายบีด้วยบ้ามากองมากองจุมะลุกเคเรต้ายบีโหขะเหมียนายนายเยควยโลบกว่านี่วนลาพี่โดมาแม่มาเอลีนะตัวอ่ะจโนโหตะคาแลเปียวบีตัวอ่ะบาผิดโหลเอลอกเนาะโปโกอเตอตันมาอะติเลซอเนาะโหโหตะเนี่ยเนาะจโนไอ้วิดีโอไฟตีนเปปี้ไอ้งามินสุยเปียวล่ะเนาะဒီကောင်ကမြန်မာပြည်ကတိတိနော်ကြောက်စင်းတွေကိုတရုတ်ပြည်ကိုမောင်ကိုနဲ့ရောင်းတာနော်ဥမာဒီမိုကရေစီအစိုးရတက်လာလို့ရှင်သူကအဲ့လိုလုလုရမှာမဟုတ်ဘူးအဲ့ဒါကြောင့်သူကအသေးအတန်နော်ဘိုးကိုမာတာနော်ဘိုးကိုမာတာအဲ့ဒါပဲရှင်းရှင်းလေးပဲတနင်္ဂနွေလုံးပြက်လို့ရပြက်စီချောင်းလှုပ်တဲ့အမျိုးသမီးတယောက်ကိုဆဲရပါဆန်းလေဟမ်ကျွန်တော်ကတက်မတော်နဲ့ပြည်သူနဲ့အားမှာခွဲနေတယ်ဆိုလို့ခင်ဗျားပြောရတော့เจ้าควายนี่โหกูดิไอ้ไตบีอ่ะดีเฉยนี่โยกย่องเลยอ่ะเจ้าเนี่ยเอาแล้วเปียวนี่โหขึ้นเลยอ่ะฮะขะหน้าอัตตะจีบีซอกแช่ชิกูเนี่ยนี่เว้ยอูโมเอ็งโหเนี่ยตั้วพี่โซกแตตนาตั้วจ้ะขะหน้าซอกขึ้นเนี่ยตันโหล่ะเออกูโมเอ็งลามากูโมเอ็งลามาซอกแช่ไม่ชินายงานเย็บบานายงานเย็บผ่าจ้ะไอ้หลูไอ้หลูอ่ะเม้ซวยโซเลยหลูเออเนาะจนน่ะเนี่ยโตตัดแต่โจล่ะเนรันโจล่ะจนน่ะเนี่ยไม่ป่าแล้วนี่โหไม่ชิวดีหลูงาซุยเปียยอกตะเลยงาซุยเปียยอกตะเลยเนาะนายงานเย็บผ่าจ้ะล่ะนายงานเย็บผ่าเต็มมาปะซะဆောက်ကြည့်လိုက်နဲ့တွားလာအစညင်ညွညွမရှိတဲ့လူရုပ်ကောကတက်တေတုံးတယ်ရုပ်ကောကတက်တေတုံးတယ်ဟိုလိုလိုဒီလိုလိုဟိုပြောပြောဒီပြောပြောနဲ့တော်တာကျွန်တော်နဲ့လည်းမပါကျွန်တော်တို့ဘာမှမပြောနေလိုက်ပါလေဗျာကျွန်တော်နဲ့တော်တာစော်မောင်းရင်တော့တက်မလို့နဲ့ပြည်ဦးနဲ့ခွဲနေတာတွေဟောအဲချစ်လို့ဖြစ်မှာပေါ့ငါဆွေကခင်ဗျားကိုချစ်လို့ဖြစ်မှာပေါ့ဒီကောင်နဲ့ဆန်းနေတာကြီးဟောဟမ်အိုင်းနေလို့ပြောပဲအိုင်းနေနဲ့အဲ့ဒီမင်းဆိုရင်ซามิซวยเลยหลูเนี่ยอยู่อ่ะมาเนี่ยดีล่ะเออไอ้ซามิซวยเนี่ยอยู่อ่ะมาโหอ่ะพาเลยมาไอ้หลูอ่ะพาก่อนเออบ้ามาซายเนี่ยกูโมเอ้เนี่ยตู้ไลก็ลาซุยได้มาเลยตันยาตันยาโทษได้มาเนี่ยขะเหมี่ยวซอกเส้นเนี่ยเออขะเหมี่ยวยูเลยดิเออวันนี้อ่ะเนี่ยบอกเลยนายนายเนี่ยถั่วกว่าตัวเนี่ยโดยเบลูแล้วไม่ถึงเตี่ยวไปเลยไม่เปียวอูฮะดอซุไม่ลุ่ยนะอะคูเลยตกเปลี่ยนไปธันวาคม4เนี่ยดอซุลุ่ยเลยเนาะพาบะซะชิ้นหน้าอีกโดดิชอบเปียวล่ะเออเนาะกูโมเอ้จนไลมาลาซุยได้มาเลยโหอ่ะใต้ดีปีดีกบาดีนายนายเราอะเส้นตะเรซาโจจ้านเนี่ยโมเอ้ตูเนี่ยเนี่ยวินซุไปแล้วมาเส้นซะไม่เปียวทุบลาได้ลูกနော်တရားဝင်ညဦးဒီမှာနိုင်ငံတော်ပိုင်းဟိုမှာတရင်ဟိုမှာတရင်နေစတဲ့ညဦးရုပ်တံမှာဆွေးနွေးနေတဲ့လူကိုစောက်စင်ကိုဒီ Facebook ကိုလာမလားစောက်ချက်မရှိတာစောက်ချက်နည်းနည်းမှမရှိတာအဲ့မောဟင်းကနော်အဲ့မောဟင်းကပြည်သူတွေကိုတက်စော်ကားတဲ့လူနော်ဒီနော်ဒီတိုက်ပွဲပြီးရင်အဲ့မောဟင်းကိုလည်းနော်ခင်ဗျားတို့စရင်စင်းရမှာနော်စောက်ချက်နည်းနည်းမှမရှိဟိုလူလိုက်စေဒီလူဟိုလူလိုက်စေတော့ဟိုလူစောက်တင်လိုက်တော့ဒီလူတော့ဒီလိုက်နေတဲ့မြန်မာနိုင်ငံထဲမှာအဲ့ဘိုးတော့စောက်သက်ကြီးဆုံးပဲကြည့်တော့မျိုးစောက်ချင်မစီတော့လေအင်းဟုတ်လားသူ့မဲ့သူ့သားတော့ရှိတယ်ကောကျွန်တော်ကလည်းတောင်းလိုက်တော့ဆင်းဆင်းပါပေါ့ဘာဖြစ်လို့တော်သူကြီးကတိုင်းပြီးတော့ဘာကောင်းလာလို့လို့လေတော်သူကြီးကြောင့်ဒီတိုင်းကြီးဖြစ်လို့လေဒီပင်ကြီးကလည်းတော်လေးရောက်သွားတယ်လေဟုတ်လား तू ကကိုစောပါလူလည်းစီရင်သူတို့ဆွတ်ဆွဲကိုသူတို့တော့မဆဲတဲ့လူကိုသူတို့တော့အဆဲမပါဘူးကြာကျွန်တော်တို့လည်းမပြောအဲ့လူလည်းကိုသူတို့တော့လည်းစီရင်ဆဲတယ်ဘာတကယ်ခြုံတွုံးနေပါလိမ့်လောက်ပြန်အောင်မတော်ပေါ်ရင်တော့လေတော်ပေါ်ရင်တက်မလို့နဲ့ပြည်သူနဲ့ဟိုဒီကောင်ကတွေးခွဲနေတာစီရင်ဒီကောင်တရုတ်တချို့ဒီကောင်ဝေးမှာတရုတ်မှာကြောက်ရောင်းတာဟာဒီကောင်ပြင်းဝင်ရတယ်ပြေးသွားလိမ့်မယ်ဟာလောက်ပြန်အောင်အဲ့ဒီတော့ဆဲတော့တော့ပဲလာပြောနေ။ဒီဖားဒီဖားပိမကိုဆွဲတော့ဆဲတော့ဘာဖြစ်တော့။အခုလည်းလောက်ရည်ဇန်နဝါရီလရက်နေ့လွတ်မယ်ဒီပါလေ။လာပြန်ပြီ။ဆဲတာကြည့်ကြည့်လေဗျာ။ကျွန်တော်ပြောကျွန်တော်တို့ပြောလို့ဖြစ်လာတာကျွန်တော်ဒီ live လွှင့်တာ3-4လောက်မှမရှိသေးဘူးကျွန်တော်လွှင့်တာ။ကျွန်တော်ဆော်ကြီးကရေးခဲ့တဲ့ဒီပီလီရီကတော့လဲသွားတယ်။တော့ကိုနေဒီတိုင်းပြီးတော့လန်းနေ။အဲ့တော့ဘာချင်းချင်းစောက်ကြီးစောက်ကျင်နေငင်းချင်းရေးဂန္ဒီ။ဟောဂန္ဒီစုကြည်တို့ဂန္ဒီစားတို့။ဟောဘာဖြစ်လို့ဇာတ်နေလဲ။ရှောက်ရောနေတာ။ကိုချင်းတွေကိုဒီ line mode တက်ပြီးအာမချောင်းနဲ့ line mode တက်ပြီးအာမချောင်းနဲ့เนาะ okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြမယ်เนาะအားလုံးကိုကျေးဇူးအများကြီးတင်ပါတယ်